ဖနဲ့ပဲကြီးစေ။ရှိတယောအခါရတရရင်ကျဖတကောင်နဲ့ကျမတကောင်ရှိကြလေသည်။ဒီနေ့တရကျဖသည်ရေကြီးကိုရဲ၍အစာရှာရာတွင်ပဲကြီးစေတစ်စိတ်ကိုတွေ့လင်ရှင်ကျမရှင်ကျမဟောဒီမှာပဲကြီးစေတစ်စိတ် လာစားလဲပါဟုလမ်း၍ပြောလိုက်သည် ရှင်ကျက်ဖပဲစားလိုက်ပါဟုကျက်ဖကလမ်း၍ပြောလိုက်လေကျက်ဖသည်ပဲကြီးစိတ်ကိုနှုတ်သီးဖြင့်ကောက်ယူပြီးလင်းညှိုးလိုက်သည်သို့တော်လည်းပဲကြီးစိတ်သည်ဝမ်းထဲသို့မကျဘဲလဲချောင်းတဲ့တည်တည်၍ခံနေလေသည်သူကကျက်ဖကရှင်ကျက်မမျက်စီကိုတွားပြီးတောက်ရင်နဲ့တောင်းပါလေဟုခိုင်းလေသည်ထို့ကြောင့်ကျမသည်မျက်စီသို့ပြေး၍ဤတောင်းလင်းမြေကဤသို့ပြန်ပြောလေသည် သစ်ပင်စီကိုသွားပြီးတရက်တရက်တောင်းပေးလင်ကျုပ်ရေကိုပေးပါမည်ဟုပြောလေသည်ထို့ကြောင့်ကျမသည်သစ်ပင်စီတို့ပြေး၍တရက်တောင်းလင်သစ်ပင်ကဤသို့ပြောပြန်သည်တောင်းသူကြီးသမီးစီကိုသွားပြီးအချီတောင်းပေးလင်ကျုပ်တရက်ပေးပါမည်ဟုပြောလေသည်ထို့ကြောင့်ကျမသည်တောင်းသူကြီးသမီးစီကိုပြေး၍အချီတောင်းလင်တောင်းသူကြီးသမီးကဤသို့ပြန်ပြောလေသည်ပြီးတဲ့စီကိုသွားပြီးကောင်းဖီဖို့ ပြီးတောင်းပေးလျင်ကျုပ်အချီကိုပေးပါမည်ဟုပြောလေသည်ထို့ကြောင့်ကျမသည်ပြီးတဲ့စီကိုပြည့်၍ပြီးတောင်းလျင်ပြီးတဲ့ကဤသို့ပြန်ပြောသည်မုတ်တဲ့စီကိုသွားပြီးမုတ်တောင်းပေးလျင်ကျုပ်ပြီးကိုပေးပါမည်ဟုပြောလေသည်ထို့ကြောင့်ကျမသည်မုတ်တဲ့စီသို့ပြည့်၍မုတ်တောင်းလျင်မုတ်တဲ့ကဤသို့ဖြေလေသည်ထင်းခွေသမားစီကိုသွားပြီးချင်းတောင်းပေးလျင်ကျုံမုတ်ကိုပေးပါမည်ဟုပြောလေသည်ထို့ကြောင့်ကျမသည်ထင်းခွေသမားစီတို့မောကြီးပန်းကြီးနှင့် ပြေးသွား၍ဤသို့တောင်းပန်လေသည်။"အိုထင်းခွေသမားလူရောက်ကြ။မဟုတ်တဲ့ကိုပေးဖို့ထင်းတစီကျုပ်အားပေးပါ။မဟုတ်တဲ့သည်ပြီးတဲ့ကိုပေးဖို့မဟုတ်ကိုကျုပ်အားပေးပါလိမ့်မည်။ပြီးတဲ့သည်တောင်းတကြီးသမီးကိုပေးဖို့ပြီးကိုကျုပ်အားပေးပါလိမ့်မည်။"တောင်တကြီးသမီးသည်တိပင်ကိုပေးဖို့အချီကိုကျုပ်အားပေးပါလိမ့်မည်။တိပင်သည်မြစ်ကိုပေးဖို့တိရွက်ကိုကျုပ်အားပေးပါလိမ့်မည်။မြစ်သည်ကျပကိုပေးဖို့ရေကိုကျုပ်အားပေးပါလိမ့်မည်။ ကျပလည်းចောင်းထဲတွင်ပဲကြီးတစ်စီတိတ်၍ခံနေပါသည်ဟုကျမသည်အကျယ်ရှင်း၍ပြောပြီးလင်းငွေသမားကိုတောင်းပန်လေသည်ထိုအခါတင်းငွေသမားသည်ကျမအားတင်းတစီပေးလိုက်သည် ကျမသည်တင်းစီကိုမုတ်တယ်ဖို့ရှူသွားသည် မုတ်တယ်သည်ပိန်တယ်ဖို့မုတ်ကိုပေးလိုက်သည်ပိန်တယ်သည်တောင်းသူကြီးသမီးဖို့ဘီးကိုပေးလိုက်သည်တောင်းသူကြီးသမီးလည်းတိပင်ဖို့အချီကိုပေးလိုက်သည်တိပင်သည် မြစ်ဖို့တိဘက်ကိုပေးလိုက်သည် မြင့်တီကျက်ဖဖို့ရေကိုပြေးလိုက်သည်ကျက်ဖသည် ရေကိုတောက်ချလိုက်သောအခါပဲကြည့်စီသည်ဝမ်းထဲသို့ကြာသွားသည့်ဖြင့်အာရပျော်ရွှင်စွာအော်အီအီအိုဟုတွန်းလိုက်လေသည်